Minglawa Shin, tomorrow Kain Benuba, DVO Midanjayan, now Song Suzy Yashi Tai, the Rene Golden Sabido Mama. Shakai Minema, seconds in a kinder door, Edo Jama, PK, yes, Sabina, near Sunga, Trabia doing a better bido. Pianle, like a season ego, Mabulo Pene, Shrika, where Jimba Nayugobe, Uzabe, Sang and Yellow, near Sunga, Trabia do regard Pio Bari. နောက်နှစ်ဆက်နှစ်ခုနှစ်စက်တင်ဘာလကုန်ပိုင်းကနေပြီးတော့တပတ်ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်နေတဲ့မွတ်စလင်ဒုက္ခသည်တထောင်ကျော်နဲ့ဟိန္ဒူဒုက္ခသည်300ကျော်ကိုပြန်လည်လက်ခံဖို့မောင်းနှံမြို့နယ်တောင်ပြိုလဝဲငခုရလှဖို့ခေါင်းစားရပြန်လည်လက်ခံရေးစခန်းတွေမှာနေရာချထားပေးဖို့စီစဉ်ထားတယ်လို့ရခိုင်ပြည်နယ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဦးလှသိန်းကပြောဆိုထားခဲ့ပေးမယ်လေဒီက
ပြုလုပ်နေတယ်လို့ရခိုင်နိုင်ငံရေးလေ့လာသုံးသပ်သူတွေကပြောပါတယ်။USDP ပါတီအနေနဲ့တန်တွဲမန်အောင်စစ်တွေမောင်တော်ကြောက်ဖြူစားတဲ့မြို့နယ်တွေမှာပါတီဝင်ဟောင်းနေတဲ့တွေ့ဆုံဆွေးနွေးမှုတွေကိုအခုဒီဇင်ဘာလရဲမှာစက်တိုက်လှုပ်ဆောင်နေရလို့လည်းဒေသခံတွေကဆိုပါတယ်။ရခိုင်ပြည်နယ်မောင်တော်ခရိုင်နဲ့ရတိတောင်မြို့နယ်တွေမှာ2019ခုနှစ်အောက်လကဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုဖြစ်စ
ဒီကနေ့ကတော့သူတို့မူလနေထိုင်ရာနေရာတွေမှာပြန်လည်မနေထိုင်နိုင်ကြသေးပါဘူးရှင်။ ဒီဇမလ၁၀ရက်နေ့ညနေပိုင်းကတနင်္သာရီတိုင်းပလောမြို့နယ်ကြောက်ကာကျေးရွာအနီးမှာရှိတဲ့ခရူးဖောင်ဒေသအခေါ်ဂျင်းခရူးဖောင်မှာဂျင်းခရူးလာရောက်ဝယ်ယူတဲ့ကုန်သက်တအူးကိုဒေသရင်းပြည်သူကာကွယ်တပ်ဖွဲ့ကခြောက်လှန်ပစ်ခတ်ခဲ့လို့သိဆုံးသွားတယ်လို့နှီးဆက်သူတွေကပြောပါရယ်။အဲ့ဒီဂျင်းခရူးဖောင်လုတ်ကင်နေတဲ့တတိယဖြစ်သူဟာစစ်ကောင်စစ်နယ်ပူးပေါင်းပြီးတော့ဒေသခံတွေရဲ့လု
ဂျင်းကယူဖောင်ကိုတောက်ရောက်စစ်ဆေးခဲ့ရမှာအဲ့ဒီဂျင်းကယူဖောင်မှာပစ္စည်းလာရဝယ်ယူနေတဲ့ဘိမျိုးကအဝယ်တိုင်ကုန်းတဲ့တူအုပ်ကိုစစ်ဆေးခံဖို့ပြောပေမဲ့လည်းထွက်ပြေးတဲ့အတွက်ကြောင့်ချောက်လန့်ပြစ်ခတ်ပြီးတော့ပြန်လဲခေါ်ယူပေမဲ့ရေတဲကိုဆင်ပြီးထွက်ပြေးသွားပြီးတဲ့နောက်မှာတိတ်ဆုံးသွားတယ်လို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တူကဆိုပါတယ် အဲ့လိုဖြစ်ပွားပြီးတဲ့နောက်ဒေသရင်းပြည်သူ့ကာကွယ်အဖွဲ့တွေကစစ်ကောင်စီနဲ့ပူးပေါင်းထားတဲ့လုပ်ငန်းရှင်ပိုင်ဆိုင်တဲ့ဂျင်းကယူဖောင်၃ခုကိုမိရှုဖျက်ဆီးပြီးတော့တတိပေးခဲ့တယ်လို့ဒေသခံတွေကပြောပါရရှင်။စကိုင်းတိုင်းကောလင်းမြို့နယ်ပြည်သူ့လုံခြုံရေးပါလာဖအဖွဲ့ကဖမ်းဆီးရမိခဲ့တဲ့ဘိန်းဖြူစက်ပြာခွက်136ခွက်ကိုဒီဇင်ဘာလ17ရက်နေ့နေ့လယ်ပိုင်းကမြို့နယ်ရ
ဒီနေ့ကတော့ဒီဗီယိုမြန်တန်ကြိုင်နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အဲ့လိုစစ်ဆေးကြရမှာတော့ဘိန်းဖြူကွက်တရားတစ်ဆယ်ခွန်းနဲ့အတူကြောက်စိမ့်23တုံးသွေးပြီးကြောက်ချောကိုလုံးငွေသား16ဒိန်းကျော်နဲ့အတူလက်ခံဖုန်းနဲ့ကွန်ပျူတာတွေကိုပါတင်ဆက်ရမိကြတယ်လို့ဆိုပါတယ်။ငွေစည်းဝိုင်းနဲ့အတူဖန်ဆီးရမိတဲ့သူနှစ်ယောက်ကိုဥပဒေအရဆက်လက်
ဒီစစ်ဆောင်ကလေးငယ်တွေခဏတာပျော်ရွှင်စေဖို့ရည်ရွယ်ပြီးတော့စစ်ဆောင်စခန်းတွေမှာပျော်ရွှင်ပွဲလေးတွေပြုလုပ်ပေးနေပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ရှင်။ခရစ်မတ်ပွဲတော်ကျင်းပပြီးပျော်ရွှင်နေရမယ့်ဒီဇင်ဘာလဖြစ်ပေမဲ့မြန်မာနိုင်ငံတအုံးမှာတော့အာဏာသိမ်းစစ်တပ်လက်အောက်မှာစစ်ဘေးဒဏ်တွေရင်ဆိုင်နေရတာကြောင့်ပျော်ပွဲရှင်ပွဲလေးတွေပြုလုပ်ပေးနေပါတယ်။ အဲ့ဒီကကျွန်တော်တို့ကလေးတစ်ထပ်ဆောင်ကျွန်တော်ကလေးအင်ဂျီရပါနော်ကလေးတွေကသူတို့ကအမြင်အရလိုလေးနဲ့ဒီတန်ပါကြီးဇာတိဆိုနေတာကြာသူတို့ကပုံနေရတယ်နော်သူတို့အတွက်ပျော်ရွှင်ခြင်းဆိုရှားတော့ဗောနော်ရှားတော့ကျွန်တော်တို့ခရစ်မတ်တင်တော်တော်တင်မှာသူတို့လဲအဲ့လိုနိုင်ဝဲဒီခဏတာလေးပြုံးနိုင်အောင်ဗောနော်အဲ့ဒါကျွန်တော်တို့အစီအစဉ်လုပ်ပြီးတာပါပြီးတော့သူတို့ခရစ်မတ်နဲ့ဆောင်ဗ
selesaian di PPD, biar tu sejajar, cuma sejajar, ayam ayam ni kumisir, biar tu orang tu orang tu sekarang tu orang kena mana, apa yang nama, apa dia lah, bosnya, cuma tu, tapi kalau ni balik, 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 k
ပြီးတော့ဒီနေ့ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ရာဒီချင်းဆိုပြိုင်ပွဲတွေပြုလုပ်ပေးတာဆိတ်ရှင်လန်းစီတဲ့ပြိုင်ပွဲတွေကစားပေးပြီးအနေရတူတွေကိုစုချင်းမြင်ပေးတာခရစ်မတ်တဲ့ချင်းတွေအတူတူတံပြိုင်တီးဆိုပေးတာအကပတိတာတွေနဲ့အတူတူတီးဆိုဖြောပေးပေးတာအပြင်စိတ်သက်ခွန်အားပေးစကားတွေပြောဆိုပြီးကလင်းငယ်တွေနဲ့ကလင်းငယ်မိဘတွေအတွက်လက်ဆောင်ပစ္စည်းအနှွေးချယ်တွေမုန့်အချိုရီတွ
ครีมบาดาวินเดฮาครีดอพอมินเดเจมันเนคริสต์มาสปวยโกลุลัดเปียวชินซัวซูยงจิมบาจาบิเมคูมารอดิโลกนาตาเปียวชินโบดวนนิเคมไบมาดาปิโลจาบิญาไบตุยมารอมจิมบาเยเรจินนิพินนิเรลุซูบาเรอจามารุกัมมาลุอานิเรอะยาเรอะคูซองตวยตองจาดิมานิซอยซองนิลุอาเมอนุยเทรยอปิตะกุยตันชินโบตวยซอยตะไตซีโลตะไตแตนโน อันซับยาโลเอเอลมิวเลลูอาเมบอนะพี่ซานะยะขาชอบบอสซีโลเอเลมิวตะชู่กะละเบรีเอเลมิวละเปะมะลาตอจายะซานะยะขาชอบดิบอนะคริยันบาดาเวอะมะยาสุชิเยกะจินปิเนมาเลซิช่องบีดูอะมะยาสุฮาคริสต์มาสกาลาโกซิช่องสแกนเทมานีจายินเพตตันลาราเซซูเนตะคู่จอชิลาบีเอเมเปะ93เดอะเฉินนี้บา ကျင်းပင်နယ်မှာလဲစစ်ပွဲတွေကြောင့်ဒေသခံတွေဟာတောတောင်တွေချက်ထွက်ပြီးတင်းရှောင်နေကြရပြီးခရစ်မတ်ပွဲတော်ကျင်းပဖို့လမ်းဝင်နေကြပါတယ်မန္တလေးကက်သလစ်ဂိုင်းချုပ်စီရော်ကတော့ခရစ်မတ်ပွဲတော်ရက်နေ့ညတကူးပွဲရက်ဒီမှာကက်သလစ်ဘာသာဝင်ဓမ္မမိတ်ဆွေတွေကြုံတွေ့နေရတဲ့ဆင်းရဲဒုက္ခတွေကိုစာနာထောက်ထားမျှဝေခံစားတော့အားဖြင့်ပျော်ပွဲရှင်ပွဲတွေမပြုလုပ်ကြဖို့ညွှန်ကြားထုတ်
ဒီဝရမြင့်တဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာမိသားစုမိတ်ဆွေတွေနဲ့အတူကျင်းပလေးရှိပေမဲ့မြန်မာနိုင်ငံမှာတော့ဆက်အနာဒိမီနောက်ခရစ်မတ်ပွဲတော်လို့တခြားပွဲတော်တွေကိုမကျင်းပနိုင်ကြတော့ပါဘူးခရီးရန်ဘာသာဝင်တွေအချို့မြတ်ထားတဲ့ခရစ်မတ်ပွဲတော်ကိုဆစ်ဆောင်ပြီးသူတွေကကိုနေရပြန်ပြီးမိမိတို့နေရဒေသကြီးရွာတွေမှာမိတ်ဆွေတငယ်ချင်းအပေါင်း
ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းတို့ပါ